ပရိသတ်များအားလုံးပဲမင်္ဂလာပါရှင်မြန်မာကိုချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါတယ်ပရိသတ်များကိုယနေ့တင်ဆက်ပေးမှာကတော့နောက်24နာရီတွင်လီမုတ်တည်ချမ်းမဲ့နေရာဒေသတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်ဒီအကြောင်းအရာတွေကိုတင်ဆက်ခင်မှာတော့နေ့စဉ်နေ့တိုင်းပြည်ရင်းပြည်ပါတုတရတအဆောင်လင်းတို့နဲ့အတူဖြစ်မဲ့တည်ထည်ရင်မှုကိုတွေစကြောင်းတွေကိုစင်စက်မပြတ်တင်ဆက်ပေးနေတဲ့ကျွန်တော်ရဲ့မြန်မာကိုချန်နယ်လေးကိုမျက်ချင်မပြတ်စောင့်ကြည့်ခြင်းနဲ့ဆိုရင် Subscribe ဆိုတဲ့အနီအောင်စာတမ်းလေးကိုနှိပ်ပြီးအားပေးထားဖို့လိုပါရဲ့ရှင်ပရိသတ်များရှင်နောက်24နာရီတွင်ညောင်လေးပင်ပိန်စလုတ်ပင်တွင်ကုန်းကြောက်တကောင်တော်ကျင်းညောင်ပင်သာဖြူစီယဝတီညောင်ချတော့ကျဲပွဲအုတ်တွင်ဟင်းငုတ်ပင်တောင်ငူထန်းတမင်နဲ့ကျန်းငုတ်ကီတူမတီစားတဲ့နေရာတွေမှာလေကြီးမိုးကြီးနဲ့လျှက်စစ်မိုးချိုတွေကြားရောက်နိုင်တယ်လို့သိရပါတယ်။ရာနီညာချင်းနေတဲ့မြန်မာနိုင်ငံရဲ့မိုးရွာဒီမှာဆက်လက်တည်ရှိနေမှာဖြစ်ပြီးမုတ်တုံကျိုးမိုးဖြစ်တဲ့ပြန်လျက်စီမိုးချိုနဲ့ရုတ်တရက်လေးပြင်းအန်ရီကြားရောက်နိုင်ပါတယ်ရှင်။မိုးနဲ့ရဝင်းဒေသတွေမှာမိုးရွာကအပူလျော့သွားမှာပဲဖြစ်ပြီးရာသီဥတုပေတာရဲ့တောင်ဘက်မှာကောင်းမွန်စွာနေရာရထားလာမယ်24နာရီတွင်မှာတော့ရှမ်းပြည်နယ်မှာမိုးရွာနိုင်ပြီးမိုင်းပန်မိုင်းတုံလင်းကေးကျိုင်းတုံလိုင်းလင်းမိုင်းရှူတို့မှာမိုးကြီးနိုင်ပါတယ်။ဟိုပုံနဲ့တောင်ကြီးတို့မှာလေးလေးဆင့်မိုးချိုတွေတည်ထားမှာဖြစ်ပါတယ်ရှင်။ပရိသတ်များရှင်ဆက်လက်ပြီးလီပြင်းတိုင်းမိုးတီကျွေပြီးမိုးချိုးပစ်ခြင်းနဲ့အတူထူးခြားတဲ့မိုးလေဝသဖြစ်စဉ်တွေကိုသတိပေးရမယ်ဆိုရင်တော့တနီကုန်အကောင်ညနေဆောင်းလာရင်တော့မုံယူနေတဲ့စင်ရင်လိုတွေ့ကြရဝှေ့တဲ့အခုလိုမိုးချိုးကာလဟာအရန်သတိထားကြရပါတယ်မြန်မာနိုင်ငံလေပိုင်းတဝိုက်မှာနေပူချိန်တွေမြင့်တက်လာမှုနဲ့အတူလေထုမငြိမ်မသက်မှုတွေဖြစ်ပေါ်နေတတ်ပြီးဒီဖြစ်စဉ်ကြောင့်မွန်လွေညနေပိုင်းတွေမှာမိုးတိမ်တောင်းတွေဖြစ်ခြင်းလျှက်စစ်မိုးချိုးပစ်ခြင်းညံ့ကွက်ကြောင့်မိုးရွာခြင်းမိုးတီကျွေကျင်းနေတူလေးပြင်းတက်ခတ်ခြင်းတွေကြုံတွေ့နိုင်ရပါတယ်။ယနေ့ညနေမှစပြီးညအောင်ပိုင်းတိတတိထားမဲ့ဒေသတွေကတော့မင်းကလေးမိတီလာနေပြည်တော်ပကံညအောင်မုံရွာတန့်စဲဟာကကလေးပြည်အစရှိတဲ့မြို့တွေနဲ့အနီးတစ်ပိုင်းမြို့တွေမှာလျှက်စီးလက်မိုးချိုးပစ်ခြင်းလေးပြင်းတင့်တင့်ကြခြင်းနေရာကွက်ကြောင့်မိုးရွာသွန်းနိုင်ခြင်းကြောင့်မိဘပြည်သူတွေအနေနဲ့ညနေဆောင်တွေညအောင်ပိုင်းအချိန်တွေပြင်ထွက်တဲ့အခါအထူးတတိထားပြီးသွာလာနိုင်စေရန်အတွက်စူးစီးတင်ဆက်ပေးခြင်းဖြစ်ပါရဲ့ရှင်2022ခုနှစ်ဧပြီလ19ရက်နေ့မော်လီဝဒ်သထုတ်ပြန်ကြမှာတော့ဘင်္ဂလားပင်လယ်အော်အခြေအနေကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တောင်ပိုင်းတို့မှာတိမ်တင့်တင့်မှတိမ်ထူထပ်နေပြီးကျန်ဘင်္ဂလားအော်မှာတော့တိမ်နှင်းငယ်ဖြစ်ထွန်းနေပါတယ်မနေ့ပြန်မနေ့ထိခက်မှန်းချက်ကတော့တနင်္လာနေ့တိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်းနဲ့အရှေ့ပိုင်းတို့မှာနေရာအနှံ့ပြားမန္တလေးတိုင်းဒေသကြီးကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းတို့မှာနေရာစိတ်စိတ်စကိုင်းတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးချင်းပြည်နယ်၊ကယားပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကျကျနဲ့ကြံတိုင်းဒေသကြီးတို့မှာပြည်နယ်တို့မှာနေရာကွက်ကြောင်းမွန်ထစ်ချုံရွာနိုင်ပါတယ်။ရွာရန်နှောင်း80ဖြစ်ပါရဲ့ရှင်။မြမပင်လယ်ပြင်မှာလှိုင်းနေငယ်မှာလှိုင်းတင်းတင်းရှိပြီးလှိုင်းမြင့်ကတော့မြမကဲရင်တချုံနဲ့ပင်ကန်းလုံပင်လယ်ပြင်တို့မှာ၄ပေမှ9ပေကန်းရှိပါတယ်။နောက်နေ့အတွင်းခက်မှန်းချက်ကတော့တနင်္လာနေ့တိုင်းရှမ်းပြည်နယ်၊ကယားပြည်နယ်၊ကရင်ပြည်နယ်မွန်ပြည်နယ်တို့မှာနေရာကျကျနဲ့နေရာဆိတ်ဆိတ်မိုးထစ်ချုံရွာနိုင်ပြီးနေပြည်တော်နဲ့အနီးတစ်ပိုင်းမှာတော့မက်ပြန်မနက်တီခမန်းချက်ကတော့နေရာကွက်ကြားမိုးထစ်ချုံရွာသွန်းနိုင်ပါတယ်ရွာရွာနှောင်း60ဖြစ်ပါရဲ့ရှင်ရန်ကုန်မြို့နယ်အနီးတစ်ပိုင်းမှာမက်ပြန်မနက်တီခမန်းချက်ကတော့နေရာကွက်ကြားမိုးထစ်ချုံရွာပြီးရွာရန်ရွာနှောင်းပြည့်ဖြစ်ပါတယ်မန္တလေးမြို့မှာအနီးတစ်ပိုင်းမှာတော့မက်ပြန်မနက်တီခမန်းချက်ကတော့နေရာကွက်ကြားမိုးထစ်ချုံရွာမှာဖြစ်ပြီးရွာရန်ရွာနှောင်းပြည့်ကတော့ရှားနှုံးပြည့်ဖြစ်ပါရဲ့ရှင်။ဒါကြောင့်မိုးမြော်နေတဲ့ရွှေမြမာလို့တဲ့မိုးလီဝတသတင်းကောင်းကိုပါရမယ်ဆိုရင်21ရက်နေ့မှာနေပြည်တော်မန္တလေးရခိုင်ပြည်နယ်မှာမကွေးတိုင်းတို့မှာမိုးတွေရွာသွန်းနိုင်ပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းတိဘောလာရှိုးသိမ့်မီကုကံမုဆယ်ရွှေလီကျဲကောင်မှာတော့လျှက်စစ်မိုးချိုးရုတ်တရက်လေပြင်းနဲ့မိုးတွေရွာနိုင်ပြီးမိုးသီးကျွခြင်းအန္တရာယ်ရှိပါရဲ့ရှင်။ကတားရွှေကူပမော်မြို့တနင်းလိုင်စာတို့မှာလျှက်စစ်မိုးချိုးရုတ်တရက်လေပြင်းနဲ့မိုးတွေရွာနိုင်ပါတယ်။မိုးလီဝတပညာဆိုတာဘာလဲဆိုတော့မိုးလီဝတဘေးအန္တရာယ်တွေကိုကြိုတင်သိရှိပြီးအန္တရာယ်ရှောင်ရှားနိုင်ကြစေရန်အတွက်ကြိုတင်အသိပေးခံမှန်းခြင်းတပညာဖြစ်တဲ့အတွက်ကမ္ဘာပေါ်မှာလူကြီးတွတ်တက်နှုံမြင့်မာလာတာနဲ့များစားနပ်ရိက္ခာတွေလည်းများစွာလိုအပ်လာပါတယ်။စားနပ်ရိက္ခာတွေကိုဘသူတွေကအဓိကထုတ်လုပ်ပေးကြတာလဲဆိုတော့စိုက်ပျိုးရေးသမားတောင်သူလယ်သမားတွေကအားကျွမ်းမှန်တဲ့လှုပ်ဆောင်ပေးကြတာပဲမဟုတ်ပါလားရှင်။
ဆိုင်ပြေလုတ်တဲ့နေရာမှာရာသီဥတုမောလီဝတာအချိန်နှစ်ကြိုတင်သိရှိကြပေါ်ကတော့အလွန်ကိုအရေးကြီးတဲ့ပြဌာန်းမှလည်းမျိုးရွေးချေနိုင်ခြင်းမှန်ကန်မှာဖြစ်ပါတယ်ရာသီဥတုကြောင့်ပျက်စီးမှုမရှိအောင်လုံဆောင်နိုင်ကြမှာဖြစ်ပါတယ်ရှင်ဒါကြောင့်မောလီဝတာနေရာသီဥတုအချိန်နှစ်ကြိုတင်သိရှိဖို့အဓိကလိုအပ်ပါတယ်ဒါကြောင့်မယ်နောက်ဆုံးသိရှိနေတဲ့အချက်တွေကို ပြည်သူများအတွက်အကျိုးရှိစေဖို့ခမန်းချက်တွေနဲ့ကိုကိုအချိန်နဲ့တပြေးညီခမန်းပေးနေတာပဲဖြစ်ပါတယ်ဒေတာမရွေးလူမျိုးမရွေးဘာသာမရွေးလူသားများအားလုံးဘလို့ရိခက်ခဲရှိနေပါစေတနည်းအားတတောင်းတောင်းကနေခမန်းပေးနေအောင်လှုပ်ဆောင်သွားခြင်းပဲဖြစ်ပါတယ်ရှင်ဒါကြောင့်မယ်ပရိသတ်တွေလည်းဒီအခြေခံချက်တွေပေါ်မူတည်ပြီးဘေးအန္တရာယ်ကင်းရှင်းကစိုက်ပျိုးရေးတည်ငြိမ်ကောင်းနေထွက်ပြီးအထွတ်တိုးပြီးရရချမ
ိုင်ကိုလည်းကျေးဇူးများကြီးတင်ပါတယ်ရှင်။ဒီကြောင့်ရနဲ့ပတ်သက်ပြီးပရိသတ်တွေထင်မြင်ယူဆချက်တွေကိုလည်းကောင်းမွန်မှဝင်ရောက်ဆွေးနွေးပြဖို့ယင်းနည်းစွာပြခေါ်ရင်းနှုတ်ဆက်လိုက်ပါတယ်နော်။ပရိသတ်များအားလုံးပဲတာပြောရှင်နဲ့နေတဲ့တွေကိုပိုင်ဆိုင်နိုင်ကြ